မင်္ဂလာရှိသောနေ့တည်တနေ့ဖြစ်ပါစေလို့ခရီးယာညီကိုမောင်နှမများအားအထူးပဲဖိတ်မှန်ကပြုပြီးတော့ကြိုဆိုနှုတ်ဆက်လိုက်ပါတယ်ကျွန်တော်တို့ဒီနေ့အတွက်နှုတ်ကပတ်တော်ထဲကပြန်လဲပြီးတော့လေ့လာဆွေးနွေးရမယ့်အကြောင်းအရာကဆိုရင်တဲ့နီကိုဒင်အကြောင်းဖြစ်ပါတယ်ကျွန်တော်ဒီတပတ်တာလုံးလေ့လာရတဲ့ပုံကူများဆိုရင်အထူးသဖြင့်လူကုန်ထံများတထေးများဩဇာအာဏာကြီးသောသူများဘုရင်များသူတို့ထမှာဆိုရင်တွားပြီးတော့ဘုရားသခင်ရဲ့အမှုတော်ဟောဒီဘုရားသခင်ရဲ့ mission ဟောကျွန်တော်တို့ပြုလုပ်ဆောင်ရွက်ဖို့ဖြစ်ပါတယ်ဟောပြီးခဲ့တဲ့အပတ်မှာကြတော့ကျွန်တော်တို့စင်ရဲသူစင်ရဲသားများလိုအပ်သောသူများယခုကတော့လူကုန်ထံများတထေးများထနိုင်လဲဘုရားသခင်ရဲ့အမှုတော်ကိုဆောင်ရွက်ဖို့ပဲဖြစ်ပါတယ်ဆိုတဲ့အကြောင်းနဲ့ဒီတနေ့တာကျွန်တော်တို့ဆက်လက်ပြီးတော့လေ့လာသွားကြရအောင်ရှစ်ဆက်မသွားခင်မှာကျွန်တော်ဘုရားသခင်ထံခွန်အားယူဆုတောင်းကြပါစို့ယေရှုရှင်အဖမြတ်စွာဘုရားသခင်ကိုရောရှင်အားအထူးပင်ယေရှုတင်ပါ၏ဤတနေ့တာလေ့လာရမည့်နှုတ်ကပတ်တော်ကိုလည်းကောင်းမွန်စွာနားလည်သဘောပေါက်နိုင်ဖို့ရမာသသနာပါမည်ကြောင့်ခရစ်တော်ဤနာမတော်အဖြစ်လူသေးလေးများစွာဆုတောင်းပါ၏ပါအာမင်ကျွန်တော်တို့နီကိုဒင်ကတော့ကျွန်တော်တို့ဓမ္မသစ်မှာတွေ့ရတဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်ပါတယ်နီကိုဒင်ဟာဆိုရင်ပညာရှိတဲ့ဂျူးလူမျိုးတူဖြစ်ပါတယ်ယောဟန်ခရစ်ဝင်ခန်းကြီး၃အငယ်၁မှာယူဒလူမျိုးအုတ်ချုပ်ရေးရာဒူးကိုဆိုရင်ရရှိထားတဲ့သူတူလို့ဖော်ပြထားပါတယ်။ယောဟန်ခရစ်ဝင်ခန်းကြီး၃အပိုင်းငယ်၁၀မှာဆိုရင်ဤသီလအမျိုးသားတို့တွင်ဆရာတပါးလို့သူကိုဆိုရင်ညွန်ပြထားတာကိုတွေ့ရပါတယ်။သူကဆိုရင်ကျမ်းစကားတွေကိုဆိုရင်ကောင်းမွန်စွာနားလည်သောသူဖြစ်တယ်။ဖျားသခင်မေရှိယကိုလည်းစာလောင်နေတဲ့မျော်လင့်နေတဲ့ဝိညာဉ်ရေးဓမ္မတူလည်းဖြစ်ပါတယ်လူသားတွေရဲ့ရှုထောင့်ကအမြင်ပါဆိုရင်တဲ့နော်နီကိုဒင်ကဖျားရှင်ရဲ့နောက်ကိုတစိုက်တမမရှောက်လိုက်နေတယ်သူလို့ကျွန်တော်တို့ထင်ကြမှာဖြစ်ပါတယ်တဲ့သူကဆိုရင်ဂျူးလူမျိုးတွေထုတ်ထားတဲ့ပညာချက်တွေအားလုံးစောင့်ထိန်တယ်ဂျူးလူမျိုးတို့ကြားထဲမှာဆိုရင်လေးစားခံသူပုံကိုဖြစ်တယ်ဩဇာရှိတဲ့လူကုန်ထမ်းချမ်းသာတဲ့သူတူလည်းဖြစ်ပါတယ်ကျွန်တော်ဒီအခြေအနေကိုကြည့်မယ်ဆိုရင်เนาะသူကဖျားကောင်းကြီးခံစားတဲ့သူပဲလို့เนาะကျွန်တော်တို့လက်ခံကြမှာဖြစ်ပါတယ်အပြင်းပန်းအနေနဲ့ကျွန်တော်ကြည့်မယ်ဆိုရင်အဲ့ဒီလိုပုံစံမျိုးပေါ်တွင်ထင်ရှားနေတာတွေ့ရပါတယ်ဒါကတော့အပြင်းပန်းသဘောတဘာဝပဲဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး၃ပိုင်းငယ်၁နဲ့၁၂ကိုကျွန်တော်ဖတ်မယ်ဆိုရင်တဲ့ယေရှုရှင်ထံသို့နီကိုဒင်ဟာဆိုရင်ညအချိန်မှာဆိုရင်သူရောက်လာခဲ့ပါတယ်เนาะသူကသူ့ရဲ့အင်္ဒြေကိုသူထိမ်းပြီးတော့သူ့ရဲ့သိခါထိမ်းပြီးတော့ခတ်တီတီနေခဲ့တာကိုဆိုရင်တွေ့ရပါတယ်ဒါမဲ့သခင်ခရစ်တော်ကသူ့ရဲ့စိတ်ကိုဆိုရင်အကုန်စင်သိတော်မူပါတယ်ကျွန်တော်ဒီလိုပါပဲလူကုန်ထမ်းနေလူချမ်းသာတွေဩဇာအာဏာရှိသူတွေရဲ့စိတ်ကိုသခင်ခရစ်တော်ဟာဆိုသိတော်မူပါတယ်။သူတို့ရဲ့နောက်ခံအခြေအနေဘလို့ပင်ဖြစ်လင့်ကစားသခင်ခရစ်တော်သိတော်မူပါတယ်။နီကိုဒင်ဟာဆိုရင်တဲ့သခင်ခရစ်တော်ထံလာရခြင်းအကြောင်းရင်းကတော့တဲ့သခင်ခရစ်တော်ရဲ့သွန်သင်တော်မူခြင်းကိုနစ်သက်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်သူ့ရဲ့မာနကိုချပြီးတော့သခင်ခရစ်တော်စီကိုရောက်လာခြင်းဖြစ်ပါတယ်။အဲဒီညမှာပဲသခင်ခရစ်တော်စီကိုရောက်လာတဲ့အချိန်မှာပဲသူ့ရဲ့အသက်တာဆိုရင်အသက်လုံးအတွက်ပြောင်းလဲသွားတာဆိုရင်ကျွန်တော်တွေ့ရပါတယ်။သခင်ခရစ်တော်ကိုတဲ့เนาะဖျားသခင်စီလွတ်တော်မူတဲ့မေရှိယအရှင်ဖြစ်တော်မူကြောင်းကိုသိသွားတဲ့အခါမှာဆိုရင်တဲ့เนาะဒီနီကိုဒင်ဟာဆိုရင်เนาะသခင်ခရစ်တော်နောက်ကိုဆိုရင်တော့ပေါ်ပေါ်ထင်ထင်တော့မလိုက်ခဲ့ပါဘူးတဲ့ရှင်ယောဟန်ခရစ်ခန်းကြီးခုနှစ်အပိုင်းငယ်43နဲ့50နှစ်မှာရှင်ယောဟန်ခရစ်ခန်းကြီး19အပိုင်းငယ်39ကိုကျွန်တော်ဖတ်ကြည့်မယ်ဆိုရင်တဲ့နီကိုဒင်ကသခင်ခရစ်တော်ကိုဆိုအင်းမတမ်းမပင်ကြည်ညိုလေးစားသွားတယ်ဆိုတဲ့အကြောင်းကိုဆိုရင်မှတ်တမ်းတင်တာတွေ့ရပါတယ်
အဲ့ဒါကြောင့်သခင်ခရစ်တော်အသက်ရှင်နေတဲ့အချိန်ကာလမှာဘယ်ဖြစ်စေသူအသေးခံပြီးတဲ့နောက်ပိုင်းမှာလဲနိကောဒင်ဟာဆိုရင်တဲ့ကာကွယ်စောက်ရှောက်ပေးခဲ့တယ်ဆိုတာကျွန်တော်တွေ့ရပါတယ်သခင်ခရစ်တော်ဟာဆိုရင်နိကောဒင်ကိုဆိုရင်ကောင်းစွာသင်ကြားပေးနိုင်ခဲ့တယ်ဆိုတာကျွန်တော်မေးခွန်းထုတ်เสียမှရှိပါဘူးဟောသခင်ခရစ်တော်ဤကဲ့သို့တကယ်ကိုကြမ်းတက်ပုပ်ကိုကြီးပညာရှိလူကုန်ထန်းတထေးဟောဂျူးလူမျိုးတွေရဲ့ခေါင်းဆောင်ဖြစ်တဲ့နီကောဒင်ဟာဆိုရင်သခင်ခရစ်တော်အကြောင်းကိုကောင်းကောင်းသိသွားကြခြင်းအကြောင်းညာသောသခင်ခရစ်တော်သူ့ကိုကောင်းကောင်းမှုမှုသင်ကြားပဲ့ပြင်နိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ဒီပညာတတ်ဖြစ်တဲ့နီကောဒင်ဟာဆိုရင်သူ့ရဲ့အသက်တာမှာသူလိုအပ်နေတဲ့အရာကယ်တင်ရှင်ဟောလိုအပ်နေတဲ့အရာကိုသူသိသွားတဲ့နောက်ပိုင်းမှာဆိုရင်သူရဲ့အသက်တာကဆိုရင်တကယ်ကိုပြောင်းလဲသွားတယ်သခင်ခရစ်တော်ကိုလည်းအင်မတန်ပါပဲကြည်ညိုလေးစားယူတည်ခဲ့တာကိုဆိုရင်ကျွန်တော်တွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့အသက်တာမှာလည်းတဲ့ဒီလိုမျိုးနိကောဒင်ပုံစံကဲတို့ကျွန်တော်သိရလိုအပ်ပါတယ်တစ်ခါတစ်ခါမှာကျွန်တော်တို့အမှန်တရားရှိတယ်ဆိုပြီးတော့ကိုယ့်ကိုမာနစိတ်တရားဆိုရင်ထားတတ်ပါတယ်ဒီမာနစိတ်တရားဆိုရင်ကျွန်တော်တို့ရဲ့အသက်တာကိုအချိန်မရွေးထောင်ချောက်ဖြစ်သွားနိုင်တယ်ဆိုတဲ့အကြောင်းကိုဆိုရင်ကျွန်တော်သတိပြုသင့်ပါတယ်။နောက်တစ်ခါတရားမှာကျွန်တော်တို့သိသလောက်နားလည်သလောက်ရရှိတဲ့အမှန်တရားအပြင်ကိုယ့်ကိုယ်ကိုမာနစိတ်တရားဆိုထားတတ်ပါတယ်။နောက်ဒီအရာကကျွန်တော်တို့အတွက်အန္တရာယ်ကျွန်တော်တို့အတွက်ထောင်ချောက်ဖြစ်နိုင်တယ်ဆိုတဲ့အရာကိုလည်းသတိပြုသင့်ပါတယ်။ကျွန်တော်အနေနဲ့ဒီနေ့တွေ့ရတော့လေလာခြင်းစစ်စစ်ကိုဒီလောက်နဲ့ပဲကျွန်တော်လည်းညီကုန်းချုပ်ချင်ပါတယ်အားလုံးပေါ်မှာဖျားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာတော်လောင်းပေးပါစေအာမင်